ကျမတို့ကဒီမှာ browser လို့ခေါ်ပါတယ်ဒီ browser မှာကျမအခု GPT ChatGPT နဲ့ပတ်သက်ပြီးတော့သုံးကြည့်ချင်တယ်ပေါ့သုံးမယ်ပေါ့ဒါဆိုရင် ChatGPT ကြီးနဲ့ပတ်သက်တာတွေရှာလိုက်တာနဲ့ Google Search ဒီမှာပေါ့နော်ဘာမှရှာလိုက်တာနဲ့ရပါပြီအဲဒီဟာနဲ့ပတ်သက်ပြီးတော့အကုန်လုံးအများကြီးဖြည့်ထားပေးပါတယ်အပြီးဝိုင်း BBC News တွေလည်းရှိရဲဒီမှာအများကြီးရှိပါတယ်နော်အာဒီသတင်းနဲ့ပတ်သက်ပြီးတော့open ai ဒီ chat gpt နဲ့ပတ်သက်တဲ့သတင်းတွေပေါ့เนาะဆိုရင်ခုဒီမှာကျွန်မကဘာလုပ်ပြမယ်ဆိုရင်ဘယ်လိုသုံးတယ်လဲဆိုတဲ့ဟာလေးတစ်ချက်သုံးပြီးပြီးသားလူတွေကတော့သိပြီးသားပေါ့เนาะမသိရသေးတဲ့လူတွေအတွက်သုံးလို့ရအောင်လို့ဒီမှာသုံးမယ်ပေါ့เนาะသုံးမယ်ဆိုလို့ရှိရင်အခုနောက်တော့ကခုနောက်တော့ဒီဘက်မှာဆိုလို့ရှိရင် login လို့ပြောလိုက်ရင်ဒါ login လို့ပြောလိုက်ဒီကိုရောက်လာတယ်ပေါ့နော်အပြီးသွားရင် login လို့မပြောဘဲနဲ့ Expro GPT လို့ GPT လို့ပြောလိုက်တဲ့ဆိုရင်တော့ဒီမှာကြည့်လိုက်ပါဒီခါတိုင်းဒီနေရာလေးကိုရောက်ပါတယ်ရှင်ဒီနေရာလေးမှာဘာတွေလုပ်လို့ရလဲဆိုရင်ကြည့်လိုက်ပါအဲဒီမှာဒီဒီဟာတွေသုံးလို့ရတယ် training ပေါ့နော်ဒီ image တွေလည်းလုပ်လို့ရတယ် write for me အများကြီးသုံးလို့ရပါတယ်ကျောင်းတဲ့ scholar GPT နဲ့ပတ်သက်တဲ့ဟာတွေလည်းရှိရယ် canva တွေလည်းသုံးလို့ရ logo creator တွေလည်းသုံးလို့ရတယ်ဒါ picture create လုပ်တာအရန်မြန်ပြီးသုံးလို့ကောင်းပါတယ်ဒီမှာပေါ့နော်အာဒီဒီသူ့ကိုရေးခန့်လို့ရတယ်စာတွေရေးခန့်လို့ရတယ်ပုံတွေထုတ်ခိုင်းလို့ရတယ်အဲပြီးရင်သူ့ကိုဟိုနိုင်ငံရေးသမားတွေဆိုလို့ရှိရင်လည်းနိုင်ငံရေးနဲ့ပတ်သက်ပြီးတော့သုံးလို့ရတယ်လို့ကျမတို့ကတော့ community နဲ့ပတ်သက်တဲ့လူတွေဖြစ်တဲ့အတွက်ကြောင့် community နဲ့ပတ်သက်တာတွေရေးခန့်လို့ရပါတယ်အဲသူကဉာဏ်ရည်လူရဲ့ဉာဏ်ရည်ကိုဟိုတည်မီပြီးတော့လုပ်ထားတာဖြစ်တဲ့အတွက်ကြောင့်သူကအရန်ကိုကိုယ်အတွက်သုံးကောင်းတဲ့အကျိုးဘက်မှာ3အပို့ပြီးတော့ကောင်းတယ်ပေါ့နော်အဆိုပြီးဒါလေးသိလို့ရမှာ education နဲ့ပတ်သက်ရင်လည်း education ပေါ့ lifestyle နဲ့ပတ်သက်ရင်လည်းရပါတယ်ဒီလိုလေးပါ programming နဲ့ပတ်သက်ရင်တော့အရန်ကိုသုံးလို့ကောင်းပါတယ်ကျမကတော့ programmer တယောက်ဖြစ်တဲ့အတွက်ကြောင့်မလို့programmer ဘောကလာတဲ့လူဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာဆိုသူ့ကိုမျိုးကနေရေးခိုင်းလို့လည်းရတယ်အတကယ်လို့ဆက်ပါတော့ကိုယ့်ရဲ့အလောက်က community နဲ့ဆိုင်တာဆိုလည်း community နဲ့ဆိုင်တာလေးလုပ်ခိုင်းလို့ရပါတယ် content တွေလည်းရေးခိုင်းလို့ရပါတယ်နော်ပေါ့ပြီးဒီမှာ sign up လုပ်မယ် sign up လုပ်မယ်ဆိုလို့ရှိရင်ဒီမှာ account ရှိပြီးသားလူတွေကတော့ login ပေါ့ account မရှိတဲ့လူကတော့ sign up ပေါ့နော်ဟုတ်ပြီဒီမှာယူလိုက်ပါယူလိုက်တဲ့အခါမှာအကျွန်မရှိပြီးသားနာမည်လေးကိုယူလိုက်ရုံပါပဲအပြီးရင်ဒီအသုံးနေတဲ့ Gmail ကနေပြီးတော့သူက content news လုပ်ပြရပါမယ်လုပ်ပြလိုက်ပြီးသွားလို့ရှိရင်သုံးလို့ရပါပြီဟုတ်ပြီသုံးလို့ရပါပြီဒီမှာဆိုလို့ရှိရင်ကိုရဲ့မွေးနေ့ကိုဖြည့်ပြရပါမယ်ပြီးရင်ဗတန်ကိုနှိပ်ပြရမယ်ဒီမှာ DDMMY ဆိုတာကတော့ကိုရဲ့မွေးရဲ့ပြီးရလို့ရှင်ကိုရဲ့မွေးလာကိုရဲ့ခုနှစ်ပေါ့နော်မွေးတက်ကိကိုထည့်ပြရမှာဖြစ်ပါတယ် agree နှိပ်ပြရမှာဖြစ်ပါတယ်ရှင်ဒါဆိုလို့ရှိရင်တူကဒီမှာ free pay သုံးတဲ့ဟာတွေရှိပါတယ်ဒါမှဆိုရင် current plan ကတော့ free ဖြစ်ပါတယ်ဒီ free ကတော့အခုလောလောဆယ်မှာဘာတွေသုံးလို့ရလဲဆိုလို့ရှိရင်ဒီဘာလို့ problem တွေအတွက် soft load ပြီးတာတွေလုပ်ပေးမယ်ခြားတွေလုပ်ပေးတယ်အခုဒီ limited access ဖြစ်တဲ့ GPT 4o ပေးသုံးထားတယ်ရှင်အခုမှအစမ်းပေးသုံးတာနော်။အော်ဒီမေလထဲမှာမှထွက်ထားတာဖြစ်ပါတယ်။ဒါပေမဲ့ limited access ဆိုတာသူကအကန့်အသတ်ရှိရပါတော့။ဘယ်နှခုပေးသုံးမယ်လို့ပါလို့ပေါ့နော်။ဥပမာပြတနေ့ကိုပုံ5ခုပေးထုတ်မယ်လို့3ခုပေးထုတ်မယ်လို့ပေါ့နော်။ limited access to advanced data analysis တိဖြစ်မယ်။ဒီမှာပုံကို upload finally လဲသူပစ်ချောင်းထည့်ပြီးတော့သူ case study လုပ်ခိုင်းလို့လည်းရတယ်လေ။အဲဒါကြောင့်မလို့ plus ကတော့သူကပါလဲဆိုရင်တစ်လကို USD $20ပါ။ကျွန်မအနေနဲ့ဆိုရင်တော့အရန်ဘယ်လိုပြောအောင်လဲတန်တယ်လို့ပြောအောင်မှာပါဘာကြောင့်လဲလို့ပြောလို့ရရှင်လူတယောက်ငားလို့ရှင်8000 8000နဲ့မရနိုင်ပါဘူးပြီးရင်သူလုံးလုံးနိုင်တာတွေကိုဒီ free version မှာပဲအရင်စမ်းသပ်ပြီးတော့လုပ်ကြည့်ပါကြိုက်တယ်ဆိုရင်တော့ဒီကောင်ကိုသုံးတဲ့အခါမှာအများကြီးကိုအတွက်ပို့ပြီးတော့သုံးနိုင်တာလေးတွေတွေ့ရပါလိမ့်မယ်4ရတယ်4 4
4 ရတယ်ဒီဒီ 3.5 ကတော့ free ပေါ့လေအဲဒီဟာတွေကမြန်တဲ့ဟာတွေကဒီလိုမြန်နေဘာကြောင့်ဒီဟာနဲ့ဘာကွာလဲလို့ပြောလိုက်ရင် free version ကကြတော့ပုံတဲ့လူအရန်များတဲ့အချိန်မှာသူကပတ်စံပေးတဲ့လူကိုပို့ဦးစားပေးတယ်ပေါ့နော်အာကျွန်တော်တို့လေရင်စီးတဲ့ခါမှာဆိုရင်အာ economy ကိုစီးတဲ့လူနဲ့ business class ကိုစီးတဲ့လူပါပဲနောက်တစ်ခါကတော့အတူတူပဲဒါပေမဲ့စာမတူဘူးပေါ့เนาะရတဲ့ feature တွေမတူဘူးပေါ့ဒါကတော့ upgrade team ဆိုတာကတော့လေဟိုအဖွဲ့အများနဲ့သုံးတဲ့ဟာတွေပါဒါပပဆယ်ရော25တယ်25တယ်ပါသူရကောင်းတဲ့အချက်တီကျွန်တော်လက်တွေ့သုံးကြည့်မယ်ပေါ့เนาะသုံးကြည့်ကြည့်အောင်ဟုတ်ကဲ့ current plan ဒါဖြစ်နေပြီးသားပေါ့เนาะဒီမှာဆိုကျွန်တော်တို့မသုံးဘူးဆိုတော့ဒီပတ်စံမပေးပဲသုံးမှာဆိုဒါလေးကိုပြေးလိုက်လို့ရတယ်ဟုတ်ပြီเนาะဒါဆိုရင်ကျွန်တော်ကဒီမှာဘာလို့လဲတခါလေကြာရင်ကိုယ့်ဆက်ကလေးသွားတာမျိုးဖြစ်တတ်တယ်အဲ့ဒါဆိုရင်ဒီ new channel တုံးလိုက်လို့ရတယ်ပေါ့နော် new channel တုံးလိုက်တဲ့အခါမှာဒီမှာသူကဘာပြောမလဲဆိုဒီ ChatGPT ကိုတုံးတဲ့အခါမှာဒီ browser မှာတုံးတဲ့အခါမှာကိုယ့်ရဲ့အရေးကြီးတဲ့ data တွေနော်သူမေးလို့ရတယ်ဒါပေမဲ့ဘာလို့ရမလဲကိုယ့်ရဲ့အရေးကြီးတဲ့အချက်အလက်တွေကိုထည့်ပြီးတော့မသုံးပါနဲ့ဘာကြောင့်လဲဆိုလို့ရှိရင်သူကဒီမှာတကယ်သူရဲ့ service ကနေပြီးတော့ improve ဖြစ်အောင်တုံးတဲ့အတွက်ကြောင့်မလို့ဒီ data တွေပေါက်ကြားမှာပေါ့နော်အာကျွန်တော်တို့ company ကတော့ဘာဖြစ်ပါလဲအဲ့လိုမတုံးမင်းနဲ့ကျွန်တော်တခုကြံပေးချင်တာဘယ်လိုတုံးလို့ရလဲဆိုတော့ company နာမည်က ABC ဆိုရင်အာကျွန်တော်တို့ကဒီမှာ company ရဲ့နာမည်ကိုဘာလေးထည့်လို့ရလဲတခြားနာမည်အဲ ZZZ ပဲဖြစ်ဖြစ် AAA ပဲဖြစ်ဖြစ်တခုခုပြောင်းတုံးပေါ့နော်အဲ့လိုလုပ်လို့ရမယ်နောက်တစ်ခုကကြတော့ဒီ data တွေ GPT ကပေးလိုက်တိုင်းမှန်တယ်လို့မယူဆပါနဲ့နော် inaccurate မမှန်တာတွေရှိပါတယ်ကိုယ့်ဘက်ကိုတည်တည်ကြာကြာအချက်လက်တွေကိုစစ်ဆေးဖို့လိုပါတယ်ကိုယ့်ရဲ့ information တွေကိုစစ်ဆေးဖို့လိုပါတယ်နော်ဒီ AI ကိုသုံးပြီးတော့ကျွန်တော်တို့အကျိုးရှိစွာအသုံးချကြည့်ပါမယ်နော်အသုံးချကြည့်ပါမယ်အဲဒါတွေလည်းလိုတယ်နော်ကိုယ့်ကဆက်ကအရန်အဲဟိုပါပေါ့နော်အမေမိုရီအဲ TBD now has memory across chat လို့ပြောထားတယ်နော်မီမိုလို့ keep the conversation going more helpful over time manage what is remember ပေါ့နော်ဟုတ်ပြီဒီမှာ feature အစ်တလေးရောက်ပါပြီရှင် feature အစ်တလေးရောက်ပြီ try ကျွန်တော်တော့ကြည့်မယ်ဒါထူးခြားတဲ့အချက်ပါဒါလေးကဒီမှာကြည့်လိုက်မယ် ChatGPT မှာဒီမှာ upgrade ပေါ်မလားဒီမှာကြာရင်ဒီဟာကသူကျွန်တော်တို့ကပေးထားပါလေဒီဒီဟာလေးပါလာတယ်အရင်တော့က 3.0 မှာ 3.5 မှာမရှိပါဘူးရှင်အခုဒါလေးအရင်တော့လောလောဆယ်အဲကျွန်တော်ကလုပ်ချင်လဲဆိုတော့ကျွန်တော်တို့ကျွန်တော်တို့ကလုပ်ချင်လဲဆိုလို့ရှိရင် guest speaker နဲ့ကျွန်တော်ပြချင်တာရှိတယ် case study လေး case analysis လုပ်တဲ့ဟာလေးပါနော် picture လေးအဲဒီမှာကျွန်တော် upload လုပ်လိုက်တယ်အတူမေးလိုက်လို့ရတယ်ပေါ့နော်မေးလိုက်ရင်သူဒီကျွန်တော် upload လုပ်လိုက်တဲ့ပုံလေးကဒီပုံလေးပါဒီပုံလေးကိုထည့်ပေးပြီးတော့သူ့ကိုဘာမေးလိုက်တယ်လဲဆိုလို့ရှိရင်ဒီဟာကလူသတ်မှုလားဒါမှမဟုတ်လို့ရှိရင်စူဆိုက်လားဆိုတာမျိုးမေးလိုက်တာပါနော်အဲ့ဒါတော့သူပြန်ဖြည့်ပေးတဲ့ဟာလေးပေါ့နော်အဲ့လို picture ကိုတော့ဖတ်ပြီးတော့သူကအလုပ်လုပ်ပေးနိုင်တယ်ဒါပထမအဆင့်ပေါ့နော်နောက်ကျွန်မကခုနကပြလိုက်တဲ့ဟာလေးမှာဆိုရင်ဒါလေးလုပ်ပြလိုက်တယ်ပေါ့နော်နောက်ကျွန်မခုနကလုပ်ပြတဲ့ဟာမှာဆိုရင်ဘာရှိလဲဆိုတော့ဘာကြောင့်လဲဆိုတော့ news နဲ့ပတ်သက်တဲ့ဆိုရင်တူအောင်လုပ်ပြရဲဆိုတဲ့ဟာလေးပါ AI news ပေါ့နော် AI latest news ပေါ့latest news လို့ကျွန်မပြောလိုက်မယ်ဟုတ်ပြီ AI latest news ဆိုတဲ့အခါကျတော့ကျွန်တော်ဒီမှာတွေ့ပြီ AI latest news AI news ကြီးဒီထဲကပဲကျွန်မအရင်ယူလိုက်မယ်ယူလိုက်မယ်ယူနေပြီးွားရင်ဒီမှာကျွန်တော်တို့ AI နဲ့ပတ်သက်ပြီးတော့ကျွန်တော်ဖတ်မယ်ပေါ့နော်ဖတ်မယ်ဆိုတော့ဒီမှာဒီ program အခုနကလာတဲ့ဟာနော်ဒါဘယ်နေရာမှာလဲ14ရက်မေမှာဒီသတင်းထွက်တယ်နော်14ရက် GG 14ရက် May ဒီလထဲမှာထွက်တဲ့ latest news ဟုတ်ပြီဒီအခုကျွန်တော်ချက်ချင်းသုံးနေရတာဖြစ်ပါတယ်ဟုတ်ဒါလေးက access လုပ်ပေးရမယ်လုပ်ပေးပြီးတော့ဒီမှာဘာလုပ်လို့ရမယ်ဆိုရင်ဒီ 4O ကလူလူပဲဉာဏ်ရည်သူ့ကိုသုံးပြီးတော့ပေါ့နော်စာတွေအသံတွေvision တွေ integrate ထည့်ပြင်ထားတာဖြစ်ပါတယ်ဟုတ်ပြီဒီစာမှာဆိုတော့အများကြီးဖြစ်နေရလေဒါပုံရဲ့စာပေါ့နော်ဟောဒီစာကိုကျွန်မကဖတ်ဖို့ဆိုကျွန်မအချိန်ပေးရမှာပေါ့နော်အချိန်ပေးရမှာဆိုကျွန်မကသူ့ကိုဘာလုပ်ခိုင်းမလဲပေါ့နော်ဘာလုပ်ခိုင်းမလဲဆိုရင်သူ့ကို
SUNNER. ဒီတဲ့တဲ့အများနေရပေါ့နော်ဒီတဲ့တဲ့အများနေဆိုခုကျွန်မပါလို့မလဲဆိုတော့ဘုံအောက်ကလည်းထဲဒီအောင်ဖတ်ဖို့ဆိုကျွန်မအချိန်ချာမယ်အဲကျွန်မလည်းဟိုအချိန်အများကြီးမပေးချင်ဘူးပေါ့နော်ဆိုတဲ့ခါကျတော့ခုသူ့ကိုဘာလို့လိုက်လဲဆိုရင်ဒီလိုလေးထည့်ပြီးတော့ summarize this ပြီးရင်ကျွန်မကဘာပြောမလဲဆိုရင်သူ့ကိုဘာပြောမလဲဆိုရင် please summarize this for 1 minute I need to read လို့သူ့ပြောလိုက်တာပေါ့နော်အမြန်မာလိုလဲရဲ့လေးရတယ်นะဆိုရင်တမနစ်ဖတ်စာလေးအတူချုံးမိပါလို့ပြောလိုက်တယ်ကြည့်လိုက်ပါတမနစ်ဖတ်စာဆိုတော့သူကခုနအရှိရာဒီလောက်လောက်ထွက်လာတာပေါ့เนาะမြန်တာဘယ်လောက်မြန်လဲဆိုတော့တွေ့ရပါလိမ့်မယ်เนาะဒီရဟိုကအာဒီ4ဟိုကအရှိမှကျွန်တော်ပြောသွားသလိုပဲအဲoni ပေါ့နော် name for omni oni तू อ่ะ capability อ่ะဘယ်လောက်ထိကောင်းလဲဆိုလို့ရှိရင် तू ကအဲဟိုပါပေါ့နော်ဘယ်လောက်ထိကောင်းတယ်လဲဆိုရင်ပြောပြပါ improve contact တရားတွေမှာ responsive natural ပုံမှန်အတိုင်းဖြစ်တယ်ပေါ့နော်အရမ်းမြန်နဲ့ respond အတိုင်းပြန်ပြောနိုင်တယ်ပေါ့နော် average tech ကိုဘယ်လောက်ထိမြန်လဲ320 millisecond စက္ကန့်မှာ millisecond ပေါ့အများကြီးတက်တာရယ်ဆိုရာလေးကိုပြထားဖြစ်ပါတယ်အခုဒီမှာအဲရမ်းမြန်တယ်ပေါ့နော်အင်္ဂလိပ်စာမဟုတ်တဲ့စာတွေကိုလည်းရတယ်လို့ပြောပြထားပါတယ်အဲသူက multi language ကိုလည်း multi language ကိုလည်းရတယ်အဲ multi tasking လည်း multi language testing လည်းရတယ် sa plus လည်းရတယ် previous state ofthe art more ဟိုအရင်က4ရထားတဲ့အထက်ပေါ့နော် surplus ပိုကောင်းနေပေါ့နော်အော်ဒီမှာဆိုလို့ရှိရင်ဒါကတော့4 over ဆိုလို့ရှိရင် ਨੇ not only match 4 tag ကိုတာဖို့ in english ကိုတင်တာဖို့ပါတဲ့ဟာပေါ့နော်အကားဒီမှာဆိုရင်ကျွန်တော်တို့တာဖို့တက်ထားရင်ပုံမြန်တယ်မလားဒီလိုမျိုးပဲဒီ GPT 4မှာအိုပါလာတဲ့အတွက်ကြောင့်သူကပုံပြီးကောင်းမယ်မြန်မယ်နှိုင်းစရမ်းကို AI ရဲ့ performance အရမ်းကောင်းလာမယ်လို့ပြောတာပေါ့နော်ဒါကြောင့်မလို့လေအဲလက်ရှိမှာဆိုရင်သူတို့တွေကလက်ရှိမှာဆိုလို့ရှိရင်အဲသုံးလာတဲ့ဟာကအရမ်းကိုဟိုလူကောင်းလေကံမီဒီယာပတ်စံတွေအများကြီးပေးပြီးတော့တုံးကြတာ